အားလုံးပဲမင်္ဂလာပါလို့လူခွန်းဆက်သားချင်ပါတယ်ကျွန်တော်ဒီနေ့သောတာရှင်များကိုဘာမက်ဆေ့ချ်နဲ့မိတ်ဆက်ပေးချင်လဲဆိုတော့ခေတ်ကာလဒီ20တရာစုရဲ့အလို့ဒါမှမဟုတ်ဒီ AI ခေတ်မှာကျွန်တော်တို့ရောက်ရှိနေပြီးသားဖြစ်ပါတယ်ဒီ AI ခေတ်နဲ့20တရာစုကပြောင်းလဲမှုကိုတအားများဆောင်ပြီးတော့မှလုံးဝမမျော်လင့်ထားတဲ့အရာတွေကမမျော်လင့်ထားတဲ့အချိန်မှာမမျော်လင့်ထားတဲ့လူတွေပေါ်မှာမမျော်လင့်ထားတဲ့ပုံစံနဲ့ဒီနေ့ကြုံတွေ့နေရတဲ့စစ်ဘေးအကြောင်းလေးတွေနိုင်ငံရေးအကြောင်းလေးအခင်းအကျင်းတွေဒီမျိုးစုံဘဝရဲ့အခင်းအကျင်းအကျပ်တဲ့ဥမာ COVID-19 တို့ကဘာပေါ်မှာမကြားဘူးတဲ့မဖြစ်ဘူးတဲ့ဒါဒီအမဲဆက်လေးကိုဒီနေ့ကျွန်တော်တို့ကြုံတွေ့နေရတယ်နေစားလူကလူသားဖြစ်တဲ့အားလို့ဆိုဒီလောကမှာအသက်ရှင်နေတဲ့ပြီးတော့ကျွန်တော်တို့မှာဒါအမြဲတမ်းရင်ဆိုင်ကြုံတွေ့နေရမယ့်ဘဝရဲ့စာမေးပွဲများစွာဖြစ်ပါတယ်။ဒါကြောင့်ဒီလူဟာမျိုးစင်ခေါမှုပေါင်းမျိုးစုံနဲ့ကျွန်တော်တို့ကိုနေ့တိုင်းပပိုက်ရိုက်ပြီးတော့မှပတ်လည်ဝိုင်းနေတဲ့ဒီအရာထဲမှာကျင်လည်ချက်စားနေပဲကျွန်တော်တို့လူသားများအနေနဲ့အသွေးခေါ်လေးတွေအမြင်လေးတွေခံယုံချက်လေးတွေကျတနာတဆုံတခုဖြစ်လာတဲ့အချိန်မှာဒါမှမဟုတ်စင်ခေါ်မှုတခုခုနဲ့ကြုံတဲ့အချိန်မှာမိသားစုမှာအတိုင်းဝိုင်းမှာလုပ်ငန်းမှာကုမ္ပဏီမှာအဖွဲ့အစည်းမှာဒါမှမဟုတ်ကိုယ့်ရဲ့တတိပုဂ္ဂလဘဝမှာခုနပြောနေတဲ့အခက်ခဲပဲခေါ်စင်ခေါ်မှုပဲခေါ်ပြဿနာပဲခေါ်ဒီအရာတွေကကျွန်တော်တို့ဘလို့နေနေမှာရှောင်လွဲလို့မရနိုင်ဘူးဒီအရာတွေကိုကျွန်တော်တို့ရှောင်လွဲမဲ့အစားရှောင်လွဲလို့မရတာအတူတူဒီအရာဒီအခြေအနေကနေပြီးတော့မှကျွန်တော်တို့တာ၍ကောင်းမှုနဲ့အရာဒါမှမဟုတ်ဒီအခြေအနေကနေပြီးတော့ကောင်းရာနုံနုံတဆုံတရားရှိကိုရှိရမယ်ဆိုတဲ့ခံယူချက်ကလေးအသွေးကလေးတစ်ချက်ကလေးကျွန်တော်တို့မှပြောင်းလိုက်မယ်ဆိုရင်တော့ကျွန်တော်တို့မှအလားအလာတွေကောင်းကွက်တွေများစွာရှိနိုင်ပါတယ်ဒါကြောင့်အခင်းအချင်းတွေတမိုက်အမြင်ဆက်ပြီးမှလည်းကျွန်တော်တို့ကောင်းကောင်းမွန်မွန်သင်ခန်းစာယူနိုင်ပြီးတော့မှအသွေးခေါ်လေးတွေအမြင်လေးတွေခံယူချက်ကလေးတွေကိုကျွန်တော်တို့ပြုပြင်ပြောင်းလဲနိုင်မယ်ဆိုရင်တော့ကျွန်တော်တို့မှအဲ့အခက်ခဲအချက်တွေဘေးဆိုးအကျိုးတွေမှာလည်းကျွန်တော်တို့မှသင်ခန်းစာယူစရာလေးတွေအနာဂတ်မှာဒီထက်ကောင်းမွန်တဲ့ဒီထက်ပေါက်ပါတဲ့ဒီထက်အလားလာကောင်းတဲ့လူမှုအတိုင်းဝိုင်းကိုတည်ဆောက်နိုင်ဖို့ကျွန်တော်တို့မှအရင်မြင့်တီများစွာရှိတဲ့ဆိုတာကိုကျွန်တော်ဒီနေ့ပြောပြချင်တာဖြစ်ပါတယ်ဒီညာနဲ့ပတ်သက်ပြီးတော့အဓိကခေါင်းစဉ်ကျွန်တော်တတ်ချင်တာက fix mindset နဲ့ group mindset ဆိုတဲ့ mindset ဆိုတဲ့ခံယူချက်စိတ်နေတဘောထားအမြင်နှမျိုးနှစားကိုကျွန်တော်အနေငယ်ပြောပြချင်ပါတယ် fix mindset လို့ပြောတဲ့အချိန်မှာအရာရာကိုချိန်ပြီးသားဖြစ်တယ်အစဉ်အလာအရာဘိုးစင်ပုံစံတမိုင်းတစ်လျှောက်လုံးမှာ generation to generation တို့ဒီပုံစံနဲ့ဖြစ်လာတာဒီပုံစံနဲ့ကြီးလာတာဒါမှဒါပဲပုံစံခွက်ဒါမှမဟုတ်ဒါလုံနေကြဖြစ်နေကြဖြစ်ရိုးဖြစ်စဉ်တမယိုးကြပုံစံစနစ်ကဘာမီကြီးဘလောက်ပဲပြောင်းလဲပတ်ဝန်းကျင်မှာဘာပဲဖြစ်နေဒီနည်းတို့ဟာကဒီစနစ်ကဒါကအမှန်ဆုံးပဲငါတို့ဘိုးဘေးတွေကရှေးလူကြီးတွေကငါတို့တမိုင်းမှာမြန်မာမှာကဘာမဒီလိုလုံနေကြဆိုတဲ့ဒီအသွေးခေါ်တွေကျွန်တော်တို့မပြောင်းလဲပဲနဲ့အမြဲတမ်းရှိပြီးသားပုံစံခွက်ထဲမှာကျွန်တော်တို့ဒီအသွေးဟောင်းထဲမှာဆက်လက်ပြီးတော့မှကျင်လည်ချက်စားနေမယ်ဆိုရင်လက်ရှိစိန်ခေါ်မှုပေါင်းများစွာကိုကျွန်တော်တို့ဘလုံးနည်းနဲ့ကြော်လာနိုင်ကြမယ်အဲ့ဒါအမှန်တမကျွန်တော်တို့ဒါဘလောက်ဖြစ်သွားတယ်ဒါကြောင့်ဒီနေ့ကျွန်တော်တို့မှာနေတိုင်းကြုံတွေ့နေရတဲ့ပြဿနာပေါင်း16000ဒီကိုကျွန်တော်တို့ကင်သွယ်ဖြေရှင်းနိုင်ဘူးကျွန်တော်တို့မှာဘာမှပြောင်းလဲလို့မရနိုင်ပေမဲ့ပြောင်းလဲလို့ရတာတခုပဲရှိပါတယ်အဲ့ mindset ဆိုတဲ့အရာဖြစ်ပါတယ်ဒါကြောင့် mindset ဆိုတဲ့နေရာမှာ fix mindset ဆိုတဲ့အရာနဲ့ growth mindset ဆိုတဲ့အရာနှစ်မျိုးရှိပါတယ် fix mindset ကြတော့ခုနပြောလိုပဲပုံစံဟောင်းပုံစံခွဲခောက်ယိုးကြဖြစ်နေကြပြောင်းနေကြလုံနေကြတမယိုးကြဒါပုံစံပြောင်းလဲလို့မရဘူးဆိုတဲ့အရာနောက်တစ်ခုကြတော့ဘလို့အခြေအနေပဲဖြစ်ဖြစ်တပုံစံနဲ့တတမထဲပုံစံခွဲမှာခေါ်ယိုးချိုးနေကြဆိုတဲ့အရာထက်ကိုရောက်တဲ့နေရာအခြေအနေအချိန်ကာလကိုကြည့်ပြီးတော့မှအရာရာကိုကာလန္တေတအခြေအနေအရာကြည့်ကြပြီးတော့မှကျွန်တော်တို့ချိန်ချိုးတပ်ဖို့စမြုပ်ပြန်တပ်ဖို့ဝေဖန်သုံးသပ်တပ်ဖို့ analyze ခွဲခြားစိတ်ဖြာတပ်ဖို့တမအရေးကြီးတယ်ဒါကြောင့် growth mindset ဆိုတဲ့နေရာမှာဖုံဖြိုးတိုးတက်ဖို့ဒီခြေနေတဲ့ဒီနေ့တဲ့မနှဖြင့်တာ၍ကောင်းမှုတို့အရာကျွန်တော်တို့ခါးသီးနေတဲ့အတွေ့အကြုံလေးတွေမလိုလားအပ်တဲ့အတွေ့အကြုံလေးနောက်တကမဖြစ်ရလေအောင်ဒီ good mindset ဆိုတဲ့အရာတွေကအမြဲတမ်းပြောင်းလဲနေရမယ်
ဒီကဘာမြေကြီးပြောင်းလဲမှုဖြစ်စေမှခြင်းလဲချက်စားနေရွေအမြဲတမ်းအတိတ်အဆန်းဆန်းကျွန်တော်ကြိုးစုံနိုင်ရမယ်အုတ်ချုံမှုဤပညာလေးဒီကျွန်တော်မှာစီးပွားရေးဖြစ်ဖြစ်နိုင်ငံရေးဖြစ်ဖြစ်ဘာသာရေးဖြစ်ဖြစ်နေပေအတီးတီးမှကျွန်တော်တို့မှာဒီ group mindset တမားတွေကြတော့ကောင်းရနိုးလို့ကိုဆွဲထုတ်ပြီးတော့မှအခြေအနေအချိန်ကာလကိုကြည့်ပြီးတော့မှလေ့လာတဲ့လေ့လာထိုင်တဲ့ပညာရက်ကိုလေ့လာပြီးတော့မှဒီလူမှုအတိုင်းဝိုင်းလူမှုအဆောက်အုံကိုကောင်းထက်ကောင်းလောက်ဒီစိတ်ဓာတ်ကိုဝင်းယူပြီးတော့မှချင်းကမှုပြောင်းတယ်ခံယုံချက်လေးတွေပြောင်းတဲ့ချိန်မှာအလားအလာကတာ၍ကောင်းမွန်တဲ့အနေထားတော့ပို့ဆောင်နေမှာဖြစ်ပါတယ်ဒါကြောင့်ဘယ်နိုင်ငံမှာနေတယ်ဘယ်နိုင်ငံမှာရောက်တယ်ဘာဘွဲရတယ်ဘာလူမျိုးဖြစ်တယ်ကို့နောက်ခံတမိုင်းကဘာလူဖြစ်တယ်ဆိုတာထက်ကျွန်တော်တို့ကအဖြစ်ပြတ်သုံးတရား even ဆိုတဲ့အဖြစ်ပြတ်သုံးတရားကိုဖြစ်ပြနေတဲ့အချိန်မှာကျွန်တော်တို့ဒီဟာခံယူချက်ဆိုတဲ့အရာနဲ့ဒီအမြင်လေးပေါ်မှာတအားမှုတည်ပါတယ်ဒါကြောင့်ခံစားချက်တမလားခံယူချက်တမလားဆိုတာရှိပါတယ် fix mindset ဆိုတဲ့အရာနဲ့ group mindset ဆိုတဲ့အရာနဲ့ရှင်တွဲပြီးတော့မှခံစားချက်တမနဲ့ခံယူချက်တမကျွန်တော်အနေနဲ့ fix mindset ဆိုတဲ့တမယိုးချပုံစံဟောင်းပုံစံခွက်ထဲမှာပြောင်းလဲလို့မရဘူးဆိုတဲ့အရာဒီကိုကျွန်တော်ကဒီခံစားချက်တမဒီခဏတစ်ချက် emotion တမလို့ကျွန်တော်ပြောချင်တယ်ဒီ good mindset ဆိုတဲ့အရာတွေချခံယူချက်တမရှင်းလင်းပြတ်သားပြီးတော့ခြေလင်းရှင်းလင်းပြတ်သားတဲ့ပန်းတိုက်ဒီဇိုင်းမှမရွေချက်ကောင်းကောင်းမှုမှုရှင်းလင်းပြတ်သားတဲ့ရေတူရေရှိရွေချက်ရေမှချက်ရှိတဲ့လူတွေကြတော့ခံယုံချက်တမဖြစ်နေကြာကောင်းကြာနိုင်မယ်အချိန်ယူကောင်းယူနိုင်မယ်တို့တို့တို့မှာအလားလာရှိတယ်တို့မှာရှင်းလင်းပြတ်သားတဲ့ပန်းတိုင်ရှိတဲ့ချိန်မှာအဲ့ပန်းတိုင်ရောက်နိုင်ဖို့အဲ့စီမံကိန်းစီမံချက်တွေကိုရုပ်လုံးပေါ်နိုင်ဖို့အကောင့်တွေဖော်နိုင်ဖို့လိုအပ်တဲ့လေ့လာသင်ယူမှု skills တွေကိုတို့မှာအမြဲတမ်းစာငါတောင်းတနေတယ်ဒါကြောင့် group mindset တမတွေကတော့အမြဲတမ်းကောင်းရနိုးနိုးကိုဖန်တီးတယ်တကယ်လို့မကောင်းတဲ့အရာဖြစ်ခဲ့ရင်တော့မှတမိုင်းဆိုးတွေအမဲဆက်တွေဖြစ်ခဲ့ရင်တော့မှဒီအရာဒီထဲမှာကောင်းရအောင်လို့ဆွဲထုတ်ပြီးတော့မှသူရဲ့ခံယူချက်လေးတွေအမြင်လေးတွေသူရဲ့ချင်းကပုံချင်းကနေလေးတွေသူရဲ့လှုပ်ဆောင်ချက်လေးတွေကိုပြောင်းသွားတဲ့အချိန်မှာလက်ရှိပဂရိအနေထားကနေပြီးတော့မှတာ၍ကောင်းမွန်တဲ့လူမှုအတိုင်းအဝိုင်းတာ၍ကောင်းမွန်တဲ့လူသားတိတ်လျှောက်အလားတရာအတွင်တရာရောက်လာနိုင်ဖို့ဒီ group mindset တွေကကျွန်တော်တို့ကိုအကူအညီပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ဘယ်အရာပဲဖြစ်နေဖြစ်နေဘလို့ချီနေပဲဖြစ်နေဖြစ်နေဘယ်နိုင်ငံပဲရောက်ရောက်ဘာကြီးပဲဖြစ်နေဖြစ်နေကျွန်တော်တို့မှာနိုင်ငံနဲ့ယာဒူးယာကာနဲ့အသက်အရွယ်နဲ့ဒီဘာသာရေးနဲ့ဘွေဒူးဂုံဒူးဆိုတာထက်ဒီပုံကိုတဆုံတယောက်ရဲ့အမြင်အသွေးခေါ်ဒါမှမဟုတ်ခံယူချက်ပေါ်မှာ ਨੇ ဖြစ်ပြတဲ့အရာအလုံးပေါ်မှာ तू ကဘလို့တုံ့ပြန်တယ်ဘလို့ရှုပ်မြင်တယ်ဘလို့ခံယူတယ်fix mindset တမလားဒါမှမဟုတ် group mindset တမလားဆိုတဲ့အပေါ်မှာမူတည်ပြီးတော့မှရလတ်ရပြောင်းသွားတာဖြစ်ပါတယ်ဒါကြောင့်အသွေးပြောင်းရင်ခံယုံချက်ပြောင်းတယ်ခံယုံချက်ပြောင်းရင်လှုပ်ဆောင်ချက်ပြောင်းသွားတယ်လှုပ်ဆောင်ချက်ပြောင်းသွားတဲ့ချိန်မှာရလကပြောင်းတယ်ခံယုံချက်ပြောင်းတယ်အသွေးပြောင်းတယ်လှုပ်ဆောင်ချက်ပြောင်းသွားတယ်ချင်းကမှုပြောင်းသွားတဲ့ချိန်မှာရလကပြောင်းသွားတယ်ဆောင်းစင်းနာအတူတူလူမျိုးအတူတူဘာသာတရားအတူတူနိုင်ငံသားချင်းအတူတူဘွိုက်ဒီဂရီချင်းချင်းတူတူလုံဆောင်မှုရာထူးချင်းတူတူဘာဖြစ်လို့ရလတ်ချင်းမတူတာလဲဆိုတော့ခုနပြောတဲ့ fix mindset တမားနဲ့ group mindset တမားဆိုတဲ့ခံယုံချက်တမားနဲ့ခံစားချက်တမားရဲ့တို့ရဲ့တုံ့ပြန်တဲ့အပေါ်မှာတို့ရှုမြင်သုံးသပ်တဲ့အပေါ်မှာရလတ်ကအများကြီးမူတည်တယ်ဆိုတော့ဒီနေ့ကျွန်တော်အနေငယ်ဝင်ကားချင်းဖြစ်ပါတယ်ဒါကြောင့် recap အနေနဲ့ summary ပြန်လုပ်မယ်ဆိုရင်တော့လူနှမျိုးနှစားရှိတဲ့လောကမှာဖြစ်ပျက်တဲ့အရာအလုံးပေါ်မှာအကောင်အဆိုးအကျိုးအကြောင်းတေချာဝေဖန်ပိုင်းချပြီးတော့မှစမြုပ်ပြန်ပြီးတော့မှအချိန်နဲ့အချိန်ကာလကိုကြည့်ပြီးတော့မှလှုပ်တဲ့မလှုပ်တဲ့အမှားအမှန်ဝေဖန်သုံးသပ်ပြီးတော့မှတကယ်လို့ကံဆိုးမှုမောင်ချင်မလိုလားတဲ့ပြဿနာဖြစ်ခဲ့ရင်တော့မှဒီအရာပေါ်မှာအငြင်းရန်ကောင်းကွက်တော့ရှိနေမှာပဲဆိုတဲ့ဒီအရာကငါတို့ကိုတည်င်းတစ်ခုခုဒါမှမဟုတ်ငါတို့ကိုအလားမနှိုးဆက်ပေးနေတာပဲဆိုတဲ့ကောင်းတဲ့ဘက်ကခံယူတဲ့ group mindset တမားနဲ့အာဒီအရာကမဖြစ်နိုင်ဘူးနာကမဖြစ်နိုင်ဘူးငါတို့ကတမိုင်းစင်လာနဲ့ဒီလိုဖြစ်လာခဲ့တာဆိုတဲ့ပုံစံဟောင်းတမပုံစံခွက်တမခောက်ရိုးချိုးပြီးသားဖြစ်နေချလုံနေချပုံစံတိုင်းဖြစ်နေမယ်ဆိုတော့ရလကတူမှာမဟုတ်ဘူးဒါကြောင့်လူချင်းတူတယ်ဘဝချင်းတူတယ် level ချင်းတူတယ်လှုပ်ဆောင်ချက်ချင်းတူတယ်ရင်းမြုပ်မြို့တာနာချင်းတူတယ်ရောက်တဲ့နိုင်ငံချင်းတူတယ်အသက်အရွယ်ချင်းတူတာယာရုယာခံချင်းတူရင်တော့မှခံယူချက်မတူရင်လှုပ်ဆောင်ချက်မတူဘူးလှုပ်ဆောင်ချက်မတူရင်ရလာမတူပါဘူးဒါကြောင့်
အသွေးပြောင်းမှလှုပ်ဆောင်ချက်ပြောင်းမှဖြစ်ပါတယ်။လှုပ်ဆောင်ချက်ပြောင်းမှတာရင်ရလဒီပြောင်းလဲလာမှဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ပေးဆက်ခြင်းအနစ်နာခံခြင်းယဉ်နီညွတ်နာခြင်းလှုပ်ဆောင်တဲ့အရာအလုံးပေါ်မှာဒီဖြစ်ပျက်နေတဲ့စัจ java လာမှအမြဲတမ်းနှိမ့်ဆတူကဖြစ်ပျက်နေတဲ့အရာအလုံးပေါ်မှာကိုကဘလို့ရှုမြင်တုံတက်တယ်လဲခံစားချက်တမလားခံယူချက်တမလား fix mindset တမလား good mindset တမလားဆိုတဲ့အရာပေါ်မှာမူတည်ပြီးတော့မှအဲ့အရာပေါ်မှာဒီရှုမြင်တုံတက်မှုနဲ့တုံပြမှုဒီအဖြစ်ကျွန်တော်တို့ရလတ်ကောင်းလို့ရာရာဒီကအဖြေထွက်လာမှဖြစ်တယ်ရုပ်လုံးပေါ်လာမှဖြစ်တယ်ဆိုတဲ့အကြောင်းဒီနေ့ကျွန်တော်ပြောခြင်းဖြစ်ပါတယ်